အားလုံးပဲမင်္ဂလာပါရှင်။နေစဉ်နေတိုင်းကျမတို့ပရိသတ်တွေအတွက်အစိမ့်ဝင်စားဖို့ကောင်းတယ်။ဇလံကောင်းတွေကိုရွေးချယ်တင်ဆက်ပေးလျက်ရှိပါတယ်။ဒီနေ့မှလည်းကျမတို့ပရိသတ်တွေအတွက်တင်ဆက်ပေးသွားမယ့်ဇလံကောင်းတစ်ပုဒ်ရှိနေပါတယ်။ဇလံရဲ့နာမည်ကတော့စာရေးဆရာနောင်ယိုစေးတက်ရေးသားဖန်တီပုံဖော်ထားတဲ့ဇလံကောင်းတစ်ပုဒ်ဖြစ်တဲ့အယူသူတော်နဲ့တင်းချင်းမြေကတားဟောင်းတလက်ဆိုတဲ့ဇလံကိုအစအဆုံးတင်ဆက်ပေးသွားမှာပါရှင်။ဟုတ်ကဲ့ပါရှင်။တင်ဆက်မှုမစတင်ခင်ထုံးစံအတိုင်းပဲ Channel ကို Like and Subscribe လုပ်ပေးပါ။ဇလံသစ်တွေတင်နိုင်သိရှိစေနိုင်မှုဘေးနောက်မှာရှိတဲ့ Notify Bell ကိုတချမ်းနှိပ်ထားပေးပါရှင်။ဒုတ်ဆိုပြီးထွန်လာတယောက်ရွာနောက်ဖက်ရှိသောက်တန်နီးရှိဖုံးစိုးမြေတွေကိုရှင်းလင်း၍မြေယာထွင်းနေစဉ်ထဲသွားကမြေယောက်စီမှတစုံတရာကိုထောက်မိလေပြီးအပြာကျိုးသွားရင်ငါးနေကမရှိလို့လှုပ်ရှားပါတယ်ဆိုငါထားတဲ့ထဲသွားကကြိုးရပြန်ပြီလားဟာထွန်လာတယောက်ညင်းညူရင်းမိတယ်မိမကရကစားအလို့အကင်ကမဲမဲရရမရှိလှုပ်ရှားလဲမည်လဲမရှိလေပြီမို့ဖြစ်ချင်ရာဖြစ်ဆိုပြီးအချောက်အလှန့်ကျန်းတယ်လို့နာမည်ကြီးတယ်ရွာအနောက်ဖက်ရှိအဲ့ဒီကြက်တီးကုန်းကိုစိုက်ပြိုးဖို့အတွက်အရင်ဆုံးကထွန်ကား၍လာထွန်မိတယ်ထွန်မဲ့သာထွန်ရတယ်ရှင်နေကတော့ဘယ်ချိန်များတရေချောက်လေမလဲလို့စိုးရွရင်တထိတ်ထိတ်ပြီးအခုတော့တရေတစီတို့ရဲ့အချောင်းအလောင်းကိုမခံရပဲထဲသွားကျိုးရတယ်ရော်ပေးရပြီတော့မင်းထုံးလာလေစိတ်ပြက်လက်ပြက်နဲ့ဘာကိုထုံသွားထောက်မိပြီးကျိုးရနေတည်းလို့တည်ကျင်စိမ့်နဲ့ထုံသွားထောက်မိတဲ့နေရာစီတွားကြည့်မိတယ်။အိုးဘာပါလဲမြေကြီးထဲမှာမင်းညင်းညင်းတာမိုင်းတစ်ခုထုံးလာစိတ်ဝင်စားသွားတယ်။အဲ့ဒီအရာကိုမရမကတူးဖော်လိုက်တယ်မြေသားများကန့်ညိနေသောဓာရှိတချောင်းမင်းထုံးလာလေတရှိကိုကြည့်၍အလွန်စိတ်ဝင်စားသွားတယ်ထုတ်ကြည့်ရန်စူးစားလိုက်တယ်မရတန်ကြီးတို့ကြိုက်ခါကန့်နေတယ်ဒါကြောင့်အိမ်ရောက်မှပင်ဂျေနူး၍ထုတ်ကြည့်တော့မယ်လို့ဆုံးဖြတ်ပြီးဒါဟုပစ္စည်းများထားရစီပို့လီကသူ့ရဲ့ဓမကိုယူပြီးနဘေးမှငုံနေအပင်ငယ်တို့ကိုခုတ်ထွင်ပြနေတယ်နေမွန်းတဲချိန်လောက်မှတော့သူ့ရဲ့ဇနီးတဲ့မအေးမကထမင်းတောင်းနဲ့ရောက်ရှိလာလေတယ်ကိုထုံးလာရီကြောက်ရောက်ပြီးတော့ထုံးလာကအောက်ပြီးအောက်ရွာသားဖြစ်ပြီးအေးမကအညာသူပါဒါကြောင့်အေးမရဲ့လေယူလေသိမ်းမှာအညာဆန်နေ။အော်အေးလာပြီလာပြီအေးမရဲ့ထုံးလာလေလှုပ်လှဆတွေကိုလှဆတတ်ခါတဲ့ပင်အောက်စီမှာပစိုးစားနေရွက်ခတ်ချွေးသိမ့်နေတော့အေးမအနာကိုသွားကထိုင်လိုက်တဲ့ထဲသွားတော့ကျိုးသွားပြီအေးမရာဟွန်းဟွန်းဘလို့ဖြစ်ရတာတော့ကိုထုံးလာရဲ့ဒီမလီမြေကြီးတဲ့ကဓာဟောင်းတစ်ချောင်းကိုထိပြီးကျိုးသွားတာထားလိုက်တော့ညနေကြမှပဲတဖက်ရွာကအောင်မြင့်တို့ဗပဲပူကိုသွားပြီးအတ်တော့မယ်ဟောတော်ကျုပ်တို့မလေးတော်မရှိလို့မြေရင်လေးလာထွင်စားပါရီဟွန်းအခုတော့မြေထွင်လို့တောင်မပြီးသေးထုံကကျိုးချပြီးအေးနေုံကိုထုံလာအဲ့ဒါနမိတ်ဟုတ်တယ်အဲ့ဒါနမိတ်ပဲကိုထုံလာဟာအေးမရနေရကလည်းအဆမရှိအဆုံမရှိဘာလဲနမိတ်ကအော်တော်ကလေနမိတ်ဆိုတာဟိုကျုပ်စိတ်ထဲအလောက်ကောက်မစားရသေးထုံကဓာကြောင်ကျိုးတယ်ဆိုတော့နမိတ်ပုံအရာကြည့်ရင်ကျုပ်တို့ဒီမြေမှာအလောက်မလုံသိမ်းတော့ဘူးလားလို့ဟေးမင်းကတော့လှုပ်လာပြီအေးမရင်ဘာမှနမိတ်တွေနမာတွေယူမနေနဲ့ရိုးရိုးလေးပဲထုံသွားကသူ့ထပ်မာတဲ့ဓာကိုထိမိလို့ကျိုးတာအဲ့ဒီလိုပဲတွတ်ငါတော့လှုပ်လက်စကြီးကိုပြတ်မထားနိုင်ပါဘူးပြီးတော့ကျိုးသွားတဲ့ထဲသွားအတွက်အစ်စ်ကပြန်လျော်ရအောင်မှာဒီတော့ငါအနေနဲ့အရှုံတော်မခံဘူးအမျက်ရအောင်လုပ်ကိုလုပ်ရမယ်ပြီးတော့ဒါကလေထွန်သွားကျိုးအောင်မားတယ်ဆိုတော့တန်သားတော်တော်ကောင်းလို့ပဲနေမယ်ဒီတော့အောင်မြင့်တော်ဘဘဲဖို့ကိုသွားရင်ဒီသားကိုပါပေးပြီးပြန်တခဲ့ရမယ်အခုကတော့တန်ကြီးတွေကြိုက်နေလို့ထုတ်လို့တောင်မရဘူးကဲကဲငါဗိုက်စာလှပြီးဘာဟင်းချက်လေပြင်တော့ထုံးလာရဲ့စကားကြောင့်အေးမလေးထမင်းတောင်ထဲမှာထမင်းဟင်းတွေကိုခင်မုန်းတဲ့အတွက်ပြင်ပေးရင်ဟင်းကတော့တောင်ပန်အင်းဝင်းမောင်မိမမိတင်ငနုံလေးတွေလာရောက်လို့ဝဲချက်ထားရင်တော့အကြိုက်အိုးကက်လေးပင်စိမ့်နဲ့အုပ်ထားတာကျန်တာကတော့ငပိရီတို့စရာပေါ့ဟာဟာငါမိမကငါအကြိုက်တဲတိပါလားဟီးအဲ့ဒါကြောင့်မိမကိုချက်နေရတာဟွန်းဟွန်းတော်ပါအခုနောက်ကကြတော့နမိတ်တွေနမာတွေနဲ့ဆိုပြီးဟိန်းဟောက်နေပြီးတော့များအမလေးကွာချစ်လို့နောက်တာပါကွာချစ်လို့ချစ်လို့ဟေးဟေးထောင်းလာကအေးမကိုပြောရင်ပခုံးကိုလှမ်းဖတ်တယ်အေးမကရှက်ရွံ့ဟန်နဲ့ဘေးဘီဘေးညာကိုကြည့်ပြီးထောင်းလာလက်ကိုပုတ်ချရင်ကဲပါထမင်းစားမှသာစားပါတော့ကြောက်အပြန်မြေပဲရွှေဖို့ရှိသေးတယ်အေးပါကွာအေးပါ
ထောလာကပြောပြောဆိုဆိုပြီးအိမရဲ့လက်ရာသမီးနဲ့ဟင်ကိုအားရပါရစားရီစားပြီးတော့သမီးဟင်အကြံတို့ကိုရှင်နဲ့ကျင်းပြီးနဘီစီပတ်လွတ်လိုက်တဲ့အဲ့ဒီသမီးဟင်နဲ့ငါဟင်အကြံတို့ဒီကတန်ကြီးအထထထတက်နေတော့ဒါကြီးစီတဲမဆွာကြရောက်တဲ့ဒါကြီးကတန်ကြီးအထထထတက်နေတော့လေအညီနဲ့ပတ်ခံရချင်းနေအောင်အောင်မှာ လက်ခဏိတစ်ချက်ဖြစ်သွားရင်အဲ့ဒါကိုထုံးလာရောအေးမပါတတိမထားမိခဲ့ဘူးဂလုံးကွန်းဆိုပြီးမိဖို့ကြောင့်စီမှာစုညာနဲ့အတန်ပလန်တွေကြောင့်ထုံးလာတော့လင်မယာလန့်နိုးလာရတယ်ကိုထုံးလာမိဖို့တွေခွေးတက်တယ်ထင်နေထကြည့်ကြည့်ပါအောင်ကျုပ်မနက်ကမှအမဲကြောက်တဲ့ဝဲသိန်းထားတာကုံမီလားမသိဘူးအေးအေးအမဲသားကြောက်တဲ့ ခွေးဆွဲခံရမည့်အရေးပေမို့ထောလာလေမိဖို့တွေကိုတက်မိထိုးရင်အိမ်အပြင်ထွက်ခဲ့တယ်ထောလာတို့ဒေသမှာသမီးဟင်းချက်တဲ့မိဖို့လိုနေရာမျိုးကိုအိမ်နဲ့မလမ်းမကန်းစီမှာတီးတန့်ထားရှိတတ်ကြတယ်ကြီးလက်ဒေသပေမို့ထင်းကိုသာအားကိုးပြုရင်ချက်ပြုတ်ရတာဖြစ်လို့မိဖို့ကိုအိမ်အတွင်းမှာထားပါကတိုင်လုံးချက်ခိုးတင်နိုင်တဲ့အတွက်အခုလိုအပြင်ထုတ်ထားရခြင်းမှာဂလုံးဖရော့ဟင်ဘာကောင်းမလဲ တမီးရောက်ကြောင်းထင်နေထောနာမိဖို့အနာစီမရောက်မီအထဲမှာခွေးလို့ယူစားရလေတော့မဲမဲအကောင်ပြေးထွက်လေတဲ့ဟာဘာကောင်လေဟာထောနာလေထွက်ပြေးသွားရင်အကောင်ကိုကြည့်ရင်ရှိရွတ်တဲ့ပြီးတော့မိဖို့ဒိစီဝင်ရွတ်သွားကြည့်တော့ဟာကုံမာပြီညနေရကြံရတဲ့ထမင်းဟင်အကြံတွေအားလုံးဟာလာဟင်းလေအေးမ အမဲကြောက်ထဲ့ထားရသည်ဆိုရင်အမိုးထချိတ်ဆွဲထားသည့်တောင်းပါလေမြေပြင်စီဝဲပွင့်လျက်ထောလာဒေါသထွက်ကတောက်တစ်ချက်ခတ်တဲ့အရိချိန်မှာသူရဲ့ခရိုးစက်စီကကျင်ခနဲ့တစ်ချက်ခန်းစားလိုက်ရပြီးအသိစိတ်တို့ကမောင်မိုက်သွားလီတော်တယ်ထောလာအားတစုံတရာကဝင်ရောက်ပူးကပ်လိုက်ခြင်းမှာဘာတွေ့လဲကိုထောလာတော်လေဓမီပါရင်နေကို မီးလေးပါလေးတောင်ထုံးပြီးမလားဘူးအမောင်နဲ့ဒီအတိုင်းတောင်ရှောက်လာနေသေးတယ်အိမ်ပေါ်ကိုဓမီမထိုးပဲတက်လာတော့ထောလာကိုမီးလေးမီအပြည့်လဲတင်လိုက်တယ်ထောလာကတော့အေးမအိုဘာမှပြန်မပြောစုံမေးနေတာပြန်ဖြေအောင်လေကိုထောလာရဲ့အေးမကစိတ်မရှိစွာထောလာကိုလှုပ်ရမ်းရင်ထက်မိတယ်ဟင်းထောလာထံကပြင်းထန်လာတဲ့တက်ပြင်းချတဲ့အဲ့ဒီတက်ပြင်းချတဲ့ရဲ့အဆုံးမှာ အေးမရဲ့မျက်ဝန်းတောင်းမှာအရေးတစ်ခုအိမ်အနောက်စီဖြတ်ခနဲ့ပြေးသွားတာကိုမျက်မိလိုက်တယ်ဒါပေမဲ့စိတ်ထင်တာဆိုပြီးတော့သာယူစားလိုက်ပြီးထောလာစီအာယုံပြန်ထားလိုက်တယ်အေးမငါပါဖြစ်သွားတာလေအိမ်မကိုကဘလို့ရောက်နေတာလဲဟာထောလာရဲ့ကြောင်စီစီအမေအေးမပင်ဒေါသထွက်သွားရတယ်အော်ကိုထောလာတော်ပဲမိဖို့ကန်သွားကြည့်ပြီးကိုဘသာပြန်တက်လာတာလေဘာလဲတော်ကျုပ်ကိုအယူလာလုံနေတာလား မဟုတ်ဘူးအေးမရဲ့ငါတကယ်ပြောနေတာထောလာကနားမလည်နိုင်စွာပြောတယ်အေးမကတော့မရသူ့ဟာတမင်အယူလုံးစနုပ်နေတယ်လို့သာအထင်ရှိလေပြီးမသိဘူးတော့ကျုပ်အိတ်ချန်လာပြီးအိတ်ပြီးအေးမတစ်ဖက်ကိုလှည့်အိတ်သွားရင်ထောလာကတော့နှစ်ဖူးထက်စီလက်တင်ရင်သူ့အိမ်မော်ကိုဘလို့ပြန်ရောက်ခဲ့လေတလဲစဉ်းစားနေလေတဲ့ဟာထောလာပါလားကွာဘယ်ရဘလို့လှည့်လာတာလဲနေလေပဲအချင်း ထောလာတယောက်ကျိုးသွားတော့ထွန်သွားနဲ့ဓာဟောင်းကြီးကိုကင်ကတယောက်ကုန်းရွာရှိအောင်မြင့်တို့ဘဘဲဖို့ကိုရောက်လာခဲ့တယ်ထောလာကအောင်မြင့်တို့ဖို့ရှိကထန်ပလက်ကလထိုင်းလေးမှာဝင်းထိုင်းနေဒီလိုပဲလာတာပြောလာရင်ကတော့ဟောဒီမှာငါထားတဲ့ထဲ့သွားလေအဖျားကျိုးသွားလို့နည်းနည်းပြန်တပေးအောင်အော်အေးခဏနားအောင်လေကွာတခါတည်းလှုပ်ပေးလိုက်မယ်အေးနောက်ပြီးတော့ကျုပ်ကိုဒီသားလေးလေးတစ်ချက်ပြန်လှုပ်ပေးအောင် ထောလာကအောင်မြင့်ကိုပစိုးဖြင့်ထုတ်လာတော့ဒါအဖြစ်ရင်းနဲ့ပေးတယ်ဘဘဲသမားပီတာလို့နဲ့အောင်မြင့်ကဒါဆိုသည့်အတန်ကိုကြားတော့စိတ်ဝင်စားသွားပြီးချက်ချင်းမြင်ယူငင်ကစူးစမ်းနေပြီးတော့ဖိုအတွင်းစီကငရဲမီအရေးစီမှာနှစ်လိုက်ပြီးတော့တန်ကျေးတို့ကိုစေးကြောလိုက်တဲ့တအောင်ကြားတော့အောင်မြင့်ပြန်ထွက်လာလေပြီးဒါကတော့တကယ်ဒါကောင်မဲထောလာကြီးလက်ရာကနည်းနည်းတော့ရှေးစမ်းနေဒါကောင်မကောင်းတော့မသိပါ
ဆိုတော့ထိုးမိတဲ့ကြုတ်ထဲသွားတော့ကျိုးရစ်လေရဲ့အမေမင်းပြောမှငါတော့ဒီသားကိုတိတ်ဆိတ်ဝင်စားသွားပြီဟိကဲကဲအကျန်းရီတောက်ချီအောင်ငါဖိုးတဲ့ပြန်ဝင်ပြီးတကြည့်အောင်မေအောင်မင်းကဓာနဲ့ထွန်သွားကိုယူဆောင်ပြီးထွက်သွားရင်ထုံးလာကတော့ပလက်ကလတ်ထိုင်းစီဝဲထိုင်ရင်နဲ့မေးနေလိုက်တဲ့ခဏကြတော့ထုံးလာတယောက်မေခနဲ့အိပ်ပျော်သွားလီတော့တယ်ဟဲ့ကောင်ထုံးလာထာစန်းခေါ်တန်ကြတာမို့ထုံးလာခေါင်းထောင်ကြည့်လိုက်တဲ့
bao yên tiền đã khử lòng à, nhớ nỉ sao lù, mau yên mau à, tu xe xì mà rộng, nhớ nào xì về, kèm làm chàng à mà yô chí xì nế bí, dấu ý ở đó gửi chàng đàn là tòa lưu đầy ông, lưu bông giang gà, đâu khánh trọng tên là đề, ở bó bánh xì về anh chị mà bó, ở đuổi nọ nàng nghe bánh thật đàn, ở quê nghề gồ bà thà rí, bao nè dân bác xì mà lề, thô quê mình chào nụ ở bề bí, châu cô khó ra là, thông là gà ế đi tù gồ, mà chân mê chì bí rộ mê đế, hậu tế, ngà mê ngô khó ra, khám nhá gà bà tù lề, châu khám nhá gồ, đặc khá mạc mà tì bù bù là lù, hậu tế, mê ngô gồ mà tì bù, ế, nâu chà yên nọ tì là lề mê, ở khu ngà bió chè nà gà, ở khu mê hà, mà nê nhá gà xà lù, ngà yên ở tông phiêu xìa khen nà đặc khu phía tòa bì, đà chào, mê ngà yên tùy chùi rì gồ, bèn xà yà mê nê yà mà, ở cửa anh bé bố đã biến thà rồng, lưu chi à, mama bia bia chi, biểu bì đà nè, anh áo xì có đơn giản khô gà, xoay u toa lì đi à la, xé lì à mà suy sa toa lì đấy, hey hey lưu chi, nè ông lì, hey lưu, thua là ai biểu nè à mà, cái ông cái đang thà ori, hey cậu thua là, ba bia đà lì, thua là, ông nhà thua là có ở trên lô khám mì đấy, ô cô ông nhà, chốt chốt, em mà mày đi ra về nhà, anh mày đi qua, em mà đam nhà. Anh lại để cho thả ô yà để lù, ngà mà rô, mẹ bà mẹ phía tà lê lù, xú yên bì phô thế gà bì thua là yà ra, mô đào mô rê. Hậu là, châu lì em bà gà thu sàn lù ô mì đà bà, kê bà thả lại đó, đà nì đà bè đò yà mà lê bà, em yà đò yà mê, mẹ đà gà chí ạ thả lại gà nì đà xù rò, đi nhà chí chô bì mì xì lại ô mê, mà nè bèn cha mạ xế tình bì, mì gà mê xù rò gà, nhẹ nì lò gò nà yù bò, em biết là mà thiên sĩ thay ra ông mà mồ, thằng nào ông miếng gỗ nấu bì, biết đó là gì? Thằng nào chạy ra khay để đá chỉ gỗ, cái sòng chỉ sửa bì, ông miếng đối đó nề mì đấy, nề lại cả đá gỗ chỉ chọn bì, mì xí chân đông cả, phố ở trên ngõ đá thay lại đá này, mì đồ dầu đây là nhân công này, ở đây ấp chè ấp chèm nhiều, từ bao qua mà mà trồng sáp ú, đá chỉ mà thu ra một chỗ đó xí nề bì. Ông miếng trứng này mì gì, đã đó miếng xì gò là cả, cái giá bốn sáu mì lại đấy. Thật, anh là em mà thấy, đã đó cả ông miếng là cổ, xả đó lì đấy. Tuy giờ đã chưa cả đã đó thật, tuy xong đó lì đấy. Đó đó thật để đã về, nà lại đã qua, ông miếng đã ở cha bì, là cả đại nhà lì ở chỉ hiện xì cho mì đấy. Đi hà lì, nà đến số ra cả, tê đã lâu đó mà nà lâu phủ qua. A tang cháo lo ao miệng mò chi lai mi đi, tu chi si ma, bé tay nga bi chào ni ma mati li di tôn la, e tôn la, tôn la em yaw a song ga, mi wu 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 ở bên nhà cả bà bé xì hả cô ao mi nhà rong à ta khai nhà lô để tết hè ngà to mi bà má thon là tết hè cha cha chứ à to cô mày ông chị này phía toa nhà để mà đi cà bì từ cô ao mi xì à lô toa à phía khe tì tì mà hậu bà la tí nè cha cô ao mi à ta khai nhà lì để xô lì đó cả thon là à lô xăm mà lô này mi xây cả cô ao mi thằng toa lô này để đã cho mình à lô cô thay nhà bì cô ao mi bà bé phụ xì cô thoát khe lì đó đi bà bé phụ xì cô thon là yêu chị mà rồi chế thủy tông li yêu khang à, cơ ông miệng à lao nà bì, chi à trên thác khả xì nì chà rì, đá chà gà tất chà thê bê bìa, tất chà nè khó ngủ ấp bìa khâu đà sù rô, khâu đê thù gà á tàn tà lù, đá gà lì ạ đô thà đê đá miu phía mì bìa, chế thủy mất chà gà phía nàng lao đê, bà bê xì à ông miệng à lao thì gà, u gong tất chà khan đà tất chà, thôn là mà ông miệng à lao ngủ miệng à bì, ạ đô miệng xì mà gà phía mì tòa yà lì đê, bà lô lưu gà mẹ, tư ở bà lô anh yô nè tà bà lê quá. À đi nè gà thò nà tè yào, ê ngô bèn yào chèn yà thị, ao mì yè à lòng dì gò, nì yào mì nì xè bè. Ê đông tà nì yà xì mà, thao lê yà xì nì đè tà dì gò, nì mì bì, thò nà ăn ô tòa yà dìm chè tè. À đi tà dì mà, lòng gà đè xà bàn xà gà, ao mì đô bà bè bò mà, tư ạ thà kè đà chè tè. À đi tà gò ạ thà kè bì nà, tư bèn mà yù yà tè. Ông miệng ạ ta khăn yà rè kì xa chào, chú bố gò lè tù mê nì kì yà rè. Ở khu đá gà, tù yì xì gò bèn lè yàng xì nì rè. Ê mà khăn à là bà ô, thông là yì khó thèn chào, ê mà trè yào, mì bù xì hà bì trò là kì rè. Ở dì hì chè nì, bà mẹ phía bèn tà lè gò thông là, ê mà ạ ngò tò bì mê, thông là gà rò, mà chì xì gà ạ chì mà khó, dì đà chì gò, ông miệng nò yè bè bè bù xì.
ငါအထားခဲ့တာပြမရွေးရသေးဘူးအဲ့ဒါဘယ်လိုများပြန်ရောက်နေတလဲလို့ဒီတော့တော်ပြန်ယူလာတာမဟုတ်ဘူးလားကိုဘသာယူလာပြီမိနေတာများလားအေးငါယူလာတာဟုတ်လားဟုတ်တယ်လीညတော်ပဲအဲ့နေတဲ့နဘေးမှာချထားတာအဲ့ဒါကိုမနဲ့လေးတော့ကြောက်ကရှူပြီးတောင်းမှာထောင်းပေးထားတာထောင်းလာပြန်တွေးပြီးငြိမ်သက်နေမိတယ်အေးမပြောတဲ့ဖြစ်စဉ်ကသူ့ရဲ့အာယုံမှာထိဟက်လာခြင်းရေကမရှိဒါပဲမှလား ကျုပ်ဟိုမှာထမင်းအိုးငှဲ့ကောင်နေကြီးနဲ့သွားတော့မယ်အေးမလှဲထွက်သွားပြီထောင်းလာငေါန်တောင်တောင်ကြီးရက်နေမိတယ်အတော်ကြာရက်နေမိပြီနောက်မှာထောင်းလာရဲ့လက်အဆုံကဒါးကြီးစီကိုတက်ရွေ့ရွေ့လှမ်းသွားမိတယ်ချွတ်ဟာဒါကိုတအိမ်ကနေဆွဲအထောအထဲကစေးထန်းထန်းသွေးစားတွေထွက်လာရတဲ့အတွက်ထောင်းလာလမ်းအော်မိလိုက်တယ်ပြီးတော့အလန့်တကြားပြီး ဒါကိုတအိမ်နဲ့ပြန်ဆိုက်လိုက်လေပြီးဘေးဘီကိုလည်းဘယ်သူများမြင်သွားတယ်လို့တွေးကလှဲ့ကြည့်မိတယ်တော်သေးတယ်နဘေးစီဝဲဘယ်သူမှရှိမနေထောင်းလာအတွေးတွေချာချာလဲနေတယ်ဒါရဲ့တေဆုံးသူကိုအောင်မြင့်ရဲ့တွေးရဲ့ပြီးတော့အိမ်မှပြောတယ်လို့ဒါကိုယူဆောင်လာတဲ့သူရဲ့ကိုအောင်မြင့်ကိုတတ်ခါငါများဖြစ်နေရော့သလားရှင်တဲ့တလက်လက်တုံကြီးရင်ထောင်းလာခတ်တိုးတိုးရေရွမိလိုက်တယ်ဒါပေမဲ့ငါကတက်ရ
ငါမှတ်မိနေရမှာပေါ့ဘာရီလဲဘာဖြစ်ကုန်တာလဲထောလာတွေးပေမဲ့လို့အဖေကရမလာခင်အဲ့ဒီနေကထောလာတယောက်ဓာကြီးကိုလုံချုံရစီဝဲဖွတ်ထားမိလီပြီးနောက်လောက်ရကန်ရမှာစိတ်ခနာမငြိမ်းမဲအရာရာအလွယ်လွယ်အချော့ချော့ဖြင့်ရှိနေခဲ့ရရီဟွန်းဟွန်းဟွန်းရှိတဲ့ကြောင့်ထောလာကြည်လိုက်မိတော့ဟိုတနေ့ကလူကြီးကိုတွေ့လိုက်ရတယ်တယောက်ကတော့တွေးကြွေးဆက်ခဲ့ပြီးဒါပေမဲ့အဖိုးကိုမဆက်ရပဲမြေးကိုဆက်လိုက်ရတာတော့ဘဝင်တိတ်မကြဘူးဟဲ့လူကြီးရဲ့စကားကိုထောလာနားထောင်မိရင်ကိုအောင်မြင့်တေဆုံးရခြင်းရဲ့အဖြစ်မှန်ကိုသဘောပေါက်သွားရတဲ့ဗပဲစီကအောင်မြင့်ကိုတတ်တာခမားလားဟဟဟုတ်ပါကွာငါ့ကိုတတ်ဖို့သူ့အဖိုးမန်းတိန်ကဓာတ်လုပ်ပေးတာလေဒါကြောင့်ငါသွေးချွေးပြန်ဆက်တာနောက်ထပ်တတ်စရာလူတွေရှိသေးတယ်ငါ့ကိုမင်းဆက်ကူညီရအောင်မေထောလာလူကြီးကိုကြည့်ပြီးတုံလှုပ်သွားရရင်ကြုတ်ကြုတ်မလှုပ်မလှုပ်လို့မရဘူးမင်းခန္ဓာကငါအပိုင်အေးတခုခုအတားစီလို့ဖို့စူးစမ်းရင်တော့မင်းတို့လင်မယားနှစ်ယောက်စလုံးမလွယ်ဘူးမှန်လူကြီးကပြောပြီးလှည့်ထွက်သွားရင်အာခနေထောလာအထိတ်တလန့်အော်ဟစ်ရင်လန့်နိုးလာရတယ်အချိန်ကိုကြည့်တော့မနက်3နာရီတိတိစနီးဖြစ်သူအေးမကတော့သူ့ရဲ့နဘေးစီမှာအိမ်မောကြနေသည်မှာဟောက်ရွေပင်နေသေးလေတဲ့ဒါဒါဟုတ်တယ်ဒါကိုလွှင့်ပြရမယ်ထောလာအိယာကနေထလိုက်တယ်ပြီးတော့နဘေးကဓမီးကိုယူထိုးကအခန်းတောင်းစီကရှိနေတယ်။ဓာကြီးကိုယူဆောင်ပြီးအဝေးတနေရာစီကိုသွားရောက်လွှင့်ပြဖို့အတွက်ထွက်သွားလီတော့တယ်။ဟာအလောက်ကပြန်လာလာချင်းတကားတောင်းစီမှာဓာကြီးကိုထောင်းလျက်သားမြင်လိုက်ရတာမို့ထောလာအံ့ဩသွားရတယ်။မိန်းမထောလာရဲ့ခေါ်တဲ့ကြောင့်မိဖို့ရင်းစီကနေအေးမအပြေးရောက်လာတယ်။ကိုထောလာတော်ထိတ်ထိတ်ပြပြနဲ့ဘာဖြစ်လာတာလဲ။ဒီတော့ကဒီကိုဘလို့လို့ဟော်တော်လာပြန်ပြီဒီတာကျောက်ကဘယ်တိမတုံတော့ပါသာထပြီးတော့အေးမကငေါ်တော်တော်ထောလှဆက်မပြောတော့မတော်လျင်သူ့အကြောင်းပေါ်ပေါက်သွားပြီမီဘာမှမဟုတ်တော့ပါဘူးဟာတကယ်တည်းတခါလာလဲဒီတာတခါလာလဲဒီတာနဲ့အာယုံနောက်တဲ့အေးမပြစ်တော့ပြစ်တော့ပျော်ပြီးထွက်သွားတယ်ထိုနေ့တညက်နေလုံးထောလှမှာဓာကြီးကိုသာကြောင်စီစီဖြင့်ငေးငိုင်ပြီးကြည်နေမိတယ်နောက်တနေ့နန်းနန်းစောစောအချိန်မြောင်ရွာမှာလူတတ်မှုဖြစ်တဲ့တည်တင်းကတော်မီပမာတလောကမှာပန်းတော်ရွာမှာဘဘဲစရာအသက်ခံခဲ့ရတဲ့အခုအနီးအနားကမြောင်ရွာစီမှာထပ်ဖြစ်ပြန်လေပြီတေပုံတေနီကဘဘဲစရာတေပုံနဲ့တထက်ထဲဦးကောင်တိတိရီရီပြက်ခါခန္ဓာနဲ့တခြားစီဖြစ်နေတယ်လူတတ်မှုနှစ်ခုကြောင့်နေတကြောလုံးအုံအုံကြွတ်ကြွတ်ရွှေရီကလေလူသက်သမားကိုအပုတ်တပြင်းရှာဖွေနေကြတယ်လို့အားလုံးကလူသက်သမားကိုဘယ်သူဆိုတာအလွန်စိတ်ဝင်စားမိနေကြတယ်လူသက်မှုတည်င်းကိုကြားတာနဲ့ထောလာခမသွေးပြက်ခြောက်ခြားလာရတယ်ညနာကဖြူပဲဖြူရောမြောင်ဝေါများကကြောင်စီစီဖြင့်အိမ်ကန်းတောင်ကလေးစီမှာထိုင်နေရက်လေတယ်ကိုထောလာတော်ပါဖြစ်နေတာလေအေးမကအနားရောက်လာပြီးမိတော့ထောလာမှာကြောင်စီစီမြောင်ဝေါများနဲ့ချိနေပြီးတော့ရုပ်တရက်ငါမားပြီအေးမရဲ့ဟင်ကိုထွန်းလာ
တော့ပါဖြစ်တာလေနေခင်ကြောင်တောင်ကြီးကိုအပများမိတာလားမဟုတ်ဘူးအေးမရမဟုတ်ဘူးအပမိတာထက်ဆိုးတယ်နေညောင်ရွာကလူတတ်မှုအကြောင်းကြားပြီးပြီမလားအင်းလေကြားပြီးပြီအေးအဲ့ဒါငါတက်တာဟာငါတက်တာဟောတော်ယောက်ျားဖြစ်သူရဲ့စကားကြောင့်အေးမမှာပါဇက်အဟောင်းသားနဲ့ကိုအောင်မြင့်တည်တာလဲငါတက်တာပဲကိုထွန်းလှတကယ်ပြောနေတာလားဟုတ်တယ်ငါတကယ်ပြောနေတာငါဒီလိုဖြစ်နေတာအဲ့ဒီဓာကြီးကြောင်ဟာအဲ့ဒီဓာကြီးမှာမကောင်းဆိုတာရှိတယ်ဟာထွန်းလာကငိုလဲငိုဖြစ်ကြောင်းကုံစင်ကိုလေပြောပြရင်နဲ့တကားတောင်းစီကဓာကြီးကိုညှို့ပြနေတယ်ပြီးတော့သူကြုံနေရတယ်အဖြစ်အပျက်ကိုပြောပြတယ်အေးမမထွန်းလာရဲ့စကားကိုနားထောင်ရင်စက်သိမ်းမွေးညင်းများပြီးထမိရနေတယ်ကျုပ်တို့ဘယ်လိုလုပ်ကြမလဲကိုထွန်းလာသူကလူတွေထထအုံးပါတယ်ဟာငါဘသူကမှမသေးစေချင်တော့ဘူးအေးမကထွန်းလာကိုဝမ်ပန်တနေနဲ့ဖက်ခါငိုတော့တယ်။ငါရဲကိုပြောပြီးအဖမ်းခံလိုက်တော့မယ်။ဟင်ဟုတ်တယ်ငါအဖမ်းခံလိုက်ရင်လူတွေသိစရာမလိုတော့ဘူး။ဒါဆိုတော့ထောင်ကြမှာလေ။အဲ့တော့ဆိုကျုပ်ကဘလို့နေရတော့မလဲ။အေးမကငိုရင်းပြောတယ်။ထွန်းလာကသူ့ရဲ့မျက်ရည်တွေကိုလက်ဖြင့်ခက်ချမ်းချမ်းတုပ်လိုက်လေပြီးတော့အေးမငါဖန်းခံမှာဖြစ်မယ်မဟုတ်ရင်နေစင်းစားကြည့်ငါကြောင့်ပြိုကွဲရမယ့်မိသားစုတွေအများကြီးဖြစ်လာတော့မှဒါတော့ဒါပေါ့တော့ကျုပ်ကငါဆုံးဖြတ်လိုက်ပြီအေးမရေငါတို့ကံကမကုံသေးရင်တော့ပြန်ဆုံမှာပေါ့ဟာအေးမမှရှိုက်ကြီးတငင်ငိုကြွေးနေုံမှတပါဘာမှမပြောတာတော့ပြီညနေဆောင်အချိန်ထွန်လာတို့အိမ်စီမှာလူများယုံစုနေကြတယ်ရဲတွေလည်းရောက်ရှိနေတာဖြစ်ပြီးထွန်လာကအားလုံးရဲ့အလေမှာခေါင်းငိုက်ဆိုင်ကြလျက်အေးမကတရှုံရှုံငိုကြွေးနေတယ်ထွန်လာရဲ့ဘာရန်မျိုးများရှိလို့သူတို့ကိုခေါင်းပြန့်အောင်ခုတ်တက်ရတာလေဟုတ်ပါတော့ယူးများယူးနေလားမသိလူအများကတယောက်တပောင်းအထင်အမြင်အမျိုးမျိုးနဲ့မှတ်ချက်ပြုနေကြတယ်ဘသူတွေဘယ်ကဲ့သို့ပင်ဆိုဆိုထွန်လာတို့လင်မယားကဖြစ်ကြောင်းကုံစင်ကိုမပြောတက်ခဲ့သည်ဟုသာဝန်ခံနေတယ်ရဲတို့ကထွန်လာကိုလက်ထိတ်ခတ်တယ်ပြီးတော့လူအုပ်ကိုတိုးကအပြင်ထွက်ဟန်ပြုတယ်အသက်တရားမနေတာအမှုတရားပွေတာပါတဲ့ဤလောကလူရွာရံကိုရံချင်းခတ်လူကိုလူချင်းတတ်တယ်ခပ်ပုံရှက်ပုံရှုပ်ပုံရတက်အဖျားဖျားစာချိုးတစ်ခုကိုတီဆိုရင်လူအုပ်ချောင်းစီကိုတုံးဝင်လာတဲ့သူယူတယောက်ဟန်ပန်ကသပင်းဆုပ်ဖွာပီရီဆုပ်ပြက်လျက်ကြီးရထထဖြင့်အဝိအိတ်အဆုပ်ကြီးကိုကလွှဲထားပြန်သေးတယ်သူယူဟာလူအုပ်ချောင်းစီကရဲများဖမ်းခေါ်လာတဲ့ထုံးလားကိုမြင်တော့ဟီတေတနာစီဟာကောင်းပါလားအမောင်လူသားလေးတို့ကိုမလို့ပဲကိုအဖြစ်ခံရတော့မယ်ပေါ့စိတ်ထားမြင်းမြတ်ပါစွာဟဲ့တဲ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 သူယူကပြောပြီးသူစကားနောက်လိုက်တီးလုံးတဲတဲဖြင့်ဇက်သေးကားလိုတယုတ်ဆောင်တွေလိုအမှုအရာပြုတ်လေးတယ်အာငါသူတော့တနာလီတဲကိုဒင်းကလေးကိုငါသူတော့ကေအန့်ဟိုမကောင်းဆိုးဝါးလက်ကနေငါသူတော့ကေအန့်လားဟဲ့သူယူရဲ့စကားကြောင့်ထုံးလာရဲ့ခြေလန်းတွေကတုန်ခနေအဲ့ဒီအခိုက်လူအုပ်ကြီးစီကဟာဒီအယူကိုဆွဲပေကြစမ်းမအောင်ဟုတ်ပါသူများတကာတွေစိတ်မကောင်းဖြစ်နေကြတာကိုသူကလာကနေသေးတယ်တဲငမိုက်သားတို့ငါသူတော်မကယ်ရင်ဤမောင်ထွန်းလာလေရာဇဝတ်တန်ခံရတော့လေမကောင်းစိုးဝါကလွတ်နေစေမို့တင်တို့ရွာကလူတွေထက်ပြီးအသက်ခံရပြီအောင်မေဟင်အားလုံးထံကအာမေတိတ်ပြီထွန်းလာမှလည်းအံ့ဩရတယ်သူယူကသူ့နာမည်ကိုသာမကသူတို့လင်မယားသာတည်ထားလေသည်မကောင်းဆိုပါအကြောင်းကိုလည်းတည်နေတယ်ဟိုဟိုဆက်ရတို့ခဏထုံလာကရဲတို့ကိုပြောပြီးတာနဲ့သူယူကိုလှမ်းကြည့်ကဒီတရဆက်ဆရာကျုပ်ကိုကဲပါဗျာအဲဒီလူသားနဲ့မှားချေပေါ့မှားချေပေါ့ငါသူတော်ကဆက်ရမဟုတ်နှစ်သားလေးသာဖြစ်ပါလေကွယ်ဟုတ်ကဲ့နှစ်သားလေးသူတော်ကျုပ်ကိုကဲပါအောင်များအေးလီကဲပါမယ်ဆိုမှသူယူကပြောပြီးတာနဲ့ရဲတွေကိုကြည့်ပြီးမောင်လူသားတို့သူကတရက်ခန့်အစ်စ်မဟုတ်သေးဘူးကွယ်တရက်ခန့်အစ်စ်ကိုငါသူတော်လေးပြမယ်သူယူကပြောပြီးတာနဲ့မန္တန်တဘုတ်ကိုတီတိုရွတ်ဆိုပြီးဓားစီကိုလက်ညှိုးညွှန်လိုက်တယ်ငါသူတော်အမိတ်မကောင်ဆိုးပါဓမြကောင်ပုံနေရာကထွက်ခဲစမ်းအာဤဆိုပြီးဓားဟိုတက်တေကန်အဖြစ်တင်းစီရန်ကင်ဆောင်လာသည့်ရဲသားထံကအတန်းနဲ့ကြီးဖြင့်អော်လိုက်တမ်းပြီဟာဘာဖြစ်တာလဲအာလုံးသူအနာကရှောင်ကြသူယူကတတိပေးတဲ့ဖြင့်အာလုံးဝေးရစီကိုပြေးကက်ကုန်ကြတယ်
ตามเองอาลองก็ตามเองเชี่ยกายลักกายเนี่ยเจ้าว่าลาเรียเสียต่อตัวเองมีว่ามีมาตัวเองแก่ตัวนี้สวยนี่บีอามูอายามาเลยโยยจันทร์ที่ตัวเองก็เปลี่ยนเลยก็แต่แกก็จำมาพูดแต่ก็ลูกตาคนมาเป็นไหนหนอบุอะไรก็เชี่ยเปียดวิจารเชี่ยนี่เดอโมเดียอันยูริก็เชี่ยเปียไรบารอง ไม่อยากบุไม่บากังเลยสุรางาตีเดงามิงโง่ไม่เจ้าผู้อ้ายยังอยู่กับอักขุโลและต้องพยานายมือสองสายนี้อาราเนี่ยบ้ามีอาสาวกว่าไม่เจ้าอภิษฎมาขานายมือฮึตามเองเอาเมียเนี่ยล้านยูโรมิวจะดูงาตาบีบีอาตาเชนจันนี่ดีเดปันโตสุรีกังงงาตาอย่าโอเมตู้งาตามเอง เสียดากวนสีนี่เดมาเกาสัวเกามาโดดตาจะชี้เนี่ยเปลี่ยนตัวเวทาที่เอ็งยี่ก็สวยเพลย์ไรเดปีรอดากวนไรเดตัวเปลี่ยนอะไรตัวมีมาจะคู่เตะสองตัวด้วยอภูมิยาเป็นเชฟบีปันโดสุดที่อภูโอมาเลยจะคู่ทนารู้ใจต้องประกาศเจรอยว่าสีมาแต่ชีเทนชาชีนี่เดงาอัลลูมาไม่อ่ะน้องเชฟเดไม่เอางาตามเอวันสีนี่เดมาเกาสัวเกามาดากวนว่า ตัวอยู่ขอบที่ขอบจูซารีตาบีเมตัวอยู่หามันดันตะโบกุดีตัวยศสุไลบีเยสีก็พนังเป่าไรตาเนปีวันนั้นเมื่อกลางสัววันสีขันยาตัวเจตามาปังคะเนเลจารีสายาปังยาดูตัวก็ช่องนองท่าจ้าบ้าตัวอยู่สกัดส่งเจตามาเดินตัวยาวกาพี่โชว์ลาตีอัลลาแล้วนับเพื่อจอสีแล้วเพียงแก่ยีอุกางามีสีมากันนี่ลีดอรีมาจีน่าพุ่งมาจีน่าพุ่งฮะ เสียดากะอาจารย์จีเนอรีเจียนเยตารุมาอภิเอพยาจ้าอ้อลองสอบพิงอาจารย์ก็ติงหามาเดียกันแก่ยาตุสูบิเมติงโลกเฮเดอภิเอจุฮาเลมันเองมโนสุรากุตติยาเสมาดมยาจีสูบีก็พิวเรกันก็ทันสิพยาลาตัสเมียเบติงแค่ยาเดสุราติงพิวเรกันอภิเอลาดาลีดาวละขันไลปะตุรุเลขุนโลไลปะดานเนไทเตเนเลียวปะเดียโกติงแค่ยาบุ งาตัวเราตาวิจูบารีตัวอยู่ยี่หันบังงาอตอกาเนมจูตีนี่ล้อนาเลมีหัวงามันนายมูมีพี่เราดีกว่างานาเลเดงาพอกลุ่ยล้อเนปันดอโดโกดอจะเนตุรีการอตีกมีอาตาเชนิเซพเชเตตั้งเงี้ยเจ็บปันดอโกเต็งเสียมาต้องมันใครไม่สวยงงแต่พักการสกัดตันติดตัวรีอาจารย์จ้าบ้ามางาอันยูริโกเลสาเชจินดานี ถ้าจีเดมันนี่บีเนี่ยจีเดมันเป็นมีนี่กีราเนี่ยบางอดอจ้าเก็บีงาใส่กงนี่บีงาละขมิ้นพี่ลาดีสกาโรกาอาศัยเส้นเดจามาห์ตัวต่อจีเอียนนั้นจะป่าวเนี่ยก้ามิลีกระดิ่งตีบาซีอาคือเวอุปันดอโกตัวขอข้างเลมิ้นตัวยูหาพี่ปีรานีชวาดารุโกเล่เกาสีเดปีรอดทับพยาซีกาบุปันดอโกตัวยาวคงเงียนพี่เร่ชวาดารุมา อภิเอพยาลงสงกุยิงเกจายาติโมตัวยูสกากุมาเป็นชาจ้าเลจีทว่าขวดีเฉยมารอตัวยูดีเลโกและยูยงกามันนันบอกกุชอบยานีปีรอเลดีจางอัตวาลีเดเลมองตามาหาตัวปวาสีมาอิมยาเมาเนยุยกามองตาอาคายอาจารย์กุมาจอมบุปอมาตนาอิตาตาขันตาตัวยาเด็กขยิโกขณะอดุนยาวลีเดเอรินา ผู้บรรดาก็จะจำเจ้าพี่ของเงินเก่าชวนสิ่งก็เพียงแค่รอรีอาจจะงั้นนิวเงินเกลี่ยบีเงินกู้นอกก็มองอยู่หัวดาวทอนลายเช่นเดียสิมารอยามพี่ลาเดลูเอาจีลูเอาจีสิ่งก็ทอนยิทารีมีได้มีจังเช่นเงินจีก็เทนเทนยิ่งนี้เดลูเอาจีเอเลสิมารอตัวอยู่ในผู้บรรดาดมยาจีสูบีเด็บเชลีมาเก่าสัวเวียนบุคคลยาเดเชิดตาเนอชาเยตามยัง ตั้งเงี้ยเจ้าสูบีอารู้โลกแค่ไม่ได้เรียกจ้าอะไรเช่นกันเนี่ยคู่เรื่องที่อเมริกาโลโลน่าได้ยามีนิวารีกว่าผู้บรรดาก็ตั้งยามสีมาเจ้าอยู่จิตใจอยู่เนี่ยเราชอบไม่ยากเบ่ต้องนิทานนี่เรื่องเยอะได้เยอะเชื่อสีมาเนี่ยยี่รีสีใจเงาต้องมันดูโชว์เลยเด้ไม่ดูเงาบาลูตาจาราเลยบ้าเจ้าเลยอารู้มาเทมาเพียบเพียดว่าเกล้าพยายามจะมีใจเย่ตาเคเดอินารุยเด็กกามาไม่ใช่รอเต็มปีตาเคเดไม่เคลียกา ล้านอยู่ยังไม่เคลียเบสูบียาป้าเขาเตะตั้งเงี้ยเจตัวชิงเงินเกล้าจ้าบีอะไรรองอ่ะล้านอยู่เลยตัวยี่จ้าเอรียวก็ยังไม่เมื่อสุราไม่เทมาท้าบูงารัวเลยไม่งูไม่ตายเอบูไม่อ่ะล้านอยู่ก็เอ็งเอพยามาสั่งท้าเกล้าเอพยาพยาจุยอาลองอภีนอกจากมาตุติยารังที่อดว่าเจ้าไม่ล้านอยู่ปากกานีงาดู ตัวบีปันดอกอาทิตย์วิงอาทิตย์วิแต่เกิดเราเสียตัวเราเปลี่ยวตลอดเวงาพิวเกเรอ่ะ
အားလုံးကငါစီပြန်လာတာငါနားလေသွားပြီငါအဖြစ်တွေကိုငါသိပြီဝင်စီခံရသူရဲသားမှကြေကွဲစွာပြောရင်ဖြင့်မျက်ရည်တွေစီးကြလာရင်ငါတို့လည်းမှားကြပါတယ်တငယ်ချင်းရောငါပို့မှားတယ်အရာအားလုံးအတွက်ငါစပြီးမှားတာအခုငါအညိုးတွေကြောင့်မဆိုင်တဲ့သူတွေကိုယ်အတတ်နဲ့ကိုယ်ဦးစားကွဲပြီးဒုက္ခရောက်ကုန်ကြပြီကြေကွဲစွာရေရွနေတဲ့ရဲသားလို့ခေါ်တဲ့ပရလောကသားဓမ္မကြီးဆိုပြီးသူကအရာအားလုံးအတွက်သူ့အပြစ်လို့သာခံယူရင်းနောင်တရမဆုံးတော့ပြီဆရာသူတို့အပြစ်တွေအားလုံးအတွက်ငါ့ကိုတင်ဆိုင်တယ်လို့စီရင်မှာတော့ဓမ္မကြီးဆိုပြီးခေါင်းငိုက်ဆိုင်ကြာသွားခဲ့တယ်သူယူကကောင်းပြီလေသင်ရဲ့အပြစ်တွေကိုခြေဖြတ်ဖို့အခုပဲငါသူတို့နောက်ကိုလိုက်ခဲ့ပါကောင်းပါပြီအဲ့ဒီစကားကိုပြောပြတာနဲ့တောက်တောက်ကြီးဖြစ်နေတဲ့ရဲသားမှပျော့ခွေးကလဲကျသွားတယ်သူယူကရဲသားရဲ့ခေါင်းကိုကန်ပြီးမန်တန်တပုတ်ကိုရုတ်ဆိုလိုက်ခါရဲသားရဲ့ဝိညာဉ်ကိုပြန်သွင်းပေးလေတယ်အဲဒီနောက်မှာတော့ကဲအဖြစ်အပျက်ကတော့အလုံးမြင်တဲ့အတိုင်းပဲရှင်းတဲ့နာကိုတော့ငါသူတော်ရှင်းခဲ့ပြီးပြီကျန်တဲ့ကိစ္စတွေကိုတော့တင့်တယ်လို့စီစဉ်ကြပြီးတော့သူယူကပြောပြတာနဲ့တည်ငြိမ်နေသည့်အသွင်ပြောက်ခါအခုနာကလိုပင်တော့တော့ခါယူနေသည့်အမှုအရာပြန်ဖြစ်သွားရင်လာလေဟေးလာလေငါသူတော်ချီကလှမ်းနဲ့ဤတန်တရာမှာဤလမ်းမှာကြုံလာသမျှကိုဖြေကရှင်းမိဟဲ့သူယူဟာအထပ်ပါစကားကိုကြုံဝါပြောဆိုလေတဲ့ပြီးတော့မြင်းတကောင်ကိုစီးသည့်နဲ့ခုံပေါက်ကဖြင့်ခြံဝန်းစီကပြေးထွက်သွားလေတော့လေရုတ်တရက်ဖြစ်စဉ်မို့အားလုံးမှာတောင်းမြစ်ချိန်ပင်မရကြသူယူကတော့ပြေးလွှားရင်မောင်တို့စီမှာဆုံဆုံမြုပ်ဝင်ခဲ့တယ်အချိန်အတိုင်းတာတစ်ခုအထိကြာမြင့်ခဲ့ပြီအထပ်ပါဖြစ်စဉ်အပြီးနောက်ဖြစ်စဉ်တွေကိုတော့အချင်းယုံပြောပြရမယ်ဆိုရင်ထွန်းလန်းဟာအချိန်အနည်းငယ်သာအဖမ်းစည်းခံရပြီးကံကောင်းထောင်းမစွာပြန်လော့လာခဲ့တယ်ထွန်းလန်းပြန်လော့လာတဲ့နေ့မှာအေးမြောက်မှပျော်လွန်၍ကခုံမိသည့်အထိပါဘိုးပန်တော်မှာတော့အရေးဖြစ်စဉ်အပြီးအတိတ်ကလူတက်မှုအတွက်အဖမ်းစည်းခံရကအချုပ်ခန်းစီမှာချုံတော်ခံရပြီးတချိန်ကစိုးပေးအောင်မြလှညိုနဲ့သူတို့တငယ်ချင်းလေးယောက်အတူတူစိုးခဲ့ပေးခဲ့ဓမြတိုက်ခဲ့ကြတဲ့အချိန်တွင်နေအယက်မူးနေတဲ့အဖွဲကောင်းဆောင်တငယ်ချင်းစိုးပေးအပေါင်းသူတို့သုံးယောက်ရရက်ဆက်ဆက်ကျူးလွန်ခဲ့ကြတဲ့တပ်ဖြတ်မှုကြီးတို့ကိုပြန်လည်မြင်ရောက်ရင်းငင်းငင်းငိုင်းငိုင်းနဲ့ဖြစ်ခါနောက်ဆုံးတွင်အချုပ်ခန်းစီမှာပဲတေလွန်နေရွာသူရွာသားတို့ကတော့ဖြစ်ပျက်ခဲ့တယ်ကြောင်မဖွဲရလူတမ်းမှုတွေနဲ့ဘိုးပန်တော်တို့တငယ်ချင်းတစုရဲ့အတိတ်နောက်ကြောင်းထူးဆန်းလာတဲ့သူယူရဲ့အကြောင်းတွေကိုဒီကနေ့တိုင်ပြောဆက်မှပြုနေကြသေးပင်ဖြစ်တော်တယ်